စာလံချံအခန်းကြီး130အငယ်1မှ5သာရဖျားကတင်းဤရန်သူတို့ကိုတင်းဤခြေတင်ရာငါမချမထမ်းမိတိုင်အောင်ငါလျက်ပဲ၌ထိုင်နေလို့ဟုငါဤသခင်အားမိန့်တော်မူ၏။သာရဖျားသည်အရှင်ဤအာနာတော်လှန်တန်းကိုဇီးအုံမြို့မှလွတ်တော်မူမည်။ကိုတော်သည်ရန်သူတို့၏အလယ်၌အုပ်ဆိုးတော်မူလိမ့်မည်။တကိုယ်တော်ပြသောနေ့ရက်ကာလကိုယ်တော်ဤလူတို့သည်တန်ရှင်းသောတရားကိုဆင်လျင်ကြီးညိုသောစေနာစိတ်ရှိ၍လူပြိုတော်တို့သည်နာနဲ့ဝန်တဲ့ကထွက်သောစီးနှင်းကဲ့သို့ဖြစ်ကြပါလိမ့်မည်။ဒါဝရဖျားကသင်သည်မေလခိစေတဤသူဒါဝရယေပရဟိတ်ဖြစ်သည်ဟုကြေဆို၍နောက်တပံစိတ်ပြောင်းလဲခြင်းရှိတော်မမူ။လက်ရတော်နားမှရှိသောဖျားရှင်သည်အမျက်တော်အချိန်ကာလ၌ရှင်မြင်းတို့ကိုတန်ခတ်တော်မူမည်အငယ်6မှ9ငါ၏သခင်သည်တပန်းအမျိုးသားတို့တွင်တရားစီရင်လျက်အသေးကောင်တို့ကိုအနှံ့ပြားဖြစ်စေ၍ကျဲသောမြေ၌သူတို့ဥကောင်းကိုနှိပ်ဆက်တော်မူမည်လမ်းနားမှစီးသောရေကိုတောက်၍ခေါင်းတော်ကိုချီးမြှင့်တော်မူမည်အခန်း